Jaya Jaya Shiva Si Taru Taru Taru. Namo Tathagata Bhagavato ပြန်ဆိုကြည့်ရတဲ့အခါမှာဆန္ဒမစောပါနဲ့။တတိပဋ္ဌာန်တရားတော်မှာကအမူအရာတိုင်းရှုမှတ်တဲ့အခါမှာအာတာမီတမဇန်တော့တတိမဝိညာဉ်လောကေအဘိဇာသမဏတ္ထလို့ခေါ်ပါတယ်။ရှေးရှုကြံကြည်ခြင်းနှလုံးမသားရဲ့မဖြစ်စေဘဲနဲ့ရှုမှတ်ရပါတယ်လို့မှာပါတယ်။တကယ်တော့အဘိဇာဟောရှေးရှုကြံကြည်ခြင်းလို့ကမ္မထမိုင်မှာပါဠိပြန်ထားတာတွေ့ရတယ်။ မလောက်ကြီးကပြင်းနေတယ်မသွားခင်ကရောက်ချင်နေတယ်ဆိုရင်နှလုံးအေးပါမလားဟုတ်တယ်နှလုံးမအေးရင်ဒါအကုသို့လည်းပါသွားပြီတဲ့ခုလိုတိမ်မရအပြောင်းလဲနေဆိုရင်စိတ်ကရှေ့ကိုစောနေတတ်တယ်အဲ့ဒါကိုဒီထားပြီးရှုမှတ်ရတယ်နော်အဖေရှင်ကိုကြီးနှလုံးတွင်ပြီးတော့ခုနေတည်ရင်အကုန် နောက်ဆုံးရင်းစိတ်ကိုချမ်းသာတယ်ရုံတဲ့တည်ရင်လည်းကုန်တန်းထားရမှန်းလို့ဆုံးသင်ပြီးတော့မှဟောရမှာသင်္ခါရကိုရောက်သွားမှာနော်ဘုရားကြီးဆိုအောင်မြင်လျက်ဘုဇုံကိုရတာလေတန်ဖို့တကြီးဆုံးလို့အောင်မြင်ပူဇော်ရအောင်နော်အာနန္ဒတထာငါယခိလနာဓမ္မာဣဝေ ဤဝေဒံရှင်တော်မူ၍မကောင်းမှုတရားကိုသိပွေရနိုင်ပြီယူရမမူယောမမူစိတ်တော်ကပင်ယန္တိတော်မမူနှင့်ဖြင့်ယမနန္ဒုတမုန်သူတို့ဤဘုရားထု ထိုင်ကြပါနော်ဒုနိုင်တမနေခွေထိုင်ကြနော်မြင်ကုန်ဆံဖျားကြီးရဲ့ဇာတ်တော်ဩဝါဒဒီနှစ်ပေါင်းဆရာတော်ဖျားကြီးက၄၀နှစ်မှာပြိတ္တိကတော့အခုအကုန်ဆောင်နေတက်တော်ရှင်းစင်းတဲ့ရှင်းတဲ့ကျော်မှာမှခန္ဓာဝင်ကြတာနော်
တပိကတုံအောင်ဆောင်တဲ့အပြင်ကိုယ်တိုင်လည်းကြင့်ထန်ပြီးတော့အားလုံးတွေအနှစ်ချုပ်ဩဝါဒပေးတာရှိပါတယ်ဒီဩဝါဒတပတ်သူရဲ့အကျိုးစီးပွားပျက်စီးမဲ့အရာကိုမပြုငယ်မပြောနဲ့မကြမ်းစီပါနဲ့အာသူမြတ်တွေလားကိုယ်တွေလားတခါလက်ရှိအချိန်ထက်ကောင်းသောအချိန်မရှိပါဘူးတချိန်ချိန်ကိုနိဗ္ဗာန်ရောက်သူတွေသုံးချရမယ်လို့ရေးပစ်ခဲ့တော့ဟောအဲ့ဒါအတန်နဲ့ဟောကြီးနဲ့လေ့လာကြည့်တော့တော်တော်နဲ့ဆိုင်ပါတယ်အခုဖုန်းတို့တွေဆိုင်ကြည့်တော့မင်းနဲ့ဒီနေ့ကစဉ်းစားပါအခုအချိန်လေးမှပြန်ကြည့်နော်ဘာထူးလို့လဲလို့စဉ်းစားပေါ့စဉ်းစားစဉ်းစားနော်ဒီအချိန်လေးကိုပန်းကြည့်လို့ရှိရင်လက်ရှိအချိန်လေးမှာသူ15မိနစ်အတွင်းစုလိုက်ရင်အဲ့မင်းတို့ဒီတဲ့ပို့ရှိပါရင်ရှုစဲထုံစဲကြည့်သွားလိုက်ပါတော့ဒီမှာပါရှိတာလည်းမြည်တော့ဥပါဒဝေအားဖြင့်အောင်တော်မွေးတဲ့ခန္ဓာ၅ပါးပဲပေါ်တာပေါ့ဟုတ်ရဲ့လားထောက်တိပြန်ထားရမှာနော်တရှိအချိန်မှာအောင်တော်တိတ်တဲ့မနောတိပု္ပ္ပာပြုလို့ပေါ်မနေဘူးလားဟောတာကိုနောက်စီကအဖြေထုတ်တာမလို့လားလေအရှင်မဘုန်းတို့တို့ကအတွေ့အတာမှာဂိမ်းထားတဲ့တတ္တိကအရေးကြီးတယ်။ဘောဟပညာသားဖို့အောင်နော်။လူနဲ့လူကလက်ရှိမြင်ကွင်းနေအောင်တော့တိုက်တာဟာလောကဓာတ်ကိုလည်းခေါ်ပါလေ။တိုက်တာတော့တူတူပဲ။အခုမြင်နေရတာလည်းတူတူပဲနော်။ဒီချိန်မှာနေပူတာလည်းပြီးတယ်။အိုက်တာလည်းပြီးတယ်။အချင်းလည်းမမြင်ရဘူးလား။အားလုံးကမျက်စိမှလည်းပေါ်တယ်။နားမှလည်းပေါ်မနှောလည်းမပေါ်ဘူးလား။အတူတူပဲ။စိတ်တွေးတာမတူကြဘူးမတူတာလည်းပဲစိတ်အမြင်မတူလို့ပါဒါမှမဟုတ်လည်းစိတ်အမြင်မတူပါဘူးစိတ်အမြင်ကလည်းပဲပထမအမှန်တန်ပြောင်းရတာခက်တယ်တတိနဲ့ဆိုင်နေဘယ်နဲ့ဆိုင်တာလဲမနေ့ပြောခဲ့တဲ့90မနဲ့ပန်းနေမှကြည့်အတွေ့အကြုံမှာ9နဲ့နဲ့ထုံးပြီးတော့နေရပုဂ္ဂိုလ်ကပန်းနေနေကဘလို့မအိပ်မရဘူးလေအဲ့တော့ဒီမှာကိဉ္စတတိဒီနည်းအဖြစ်နဲ့အာသေးဝနာပစ္စယောလို့ခေါ်တယ်ဘယ်လိုခေါ်လဲအာသေးဝနာပစ္စယောအိမ်မများစွာထုံထားတာအတွေ့အကြုံမှာတတိကိဉ္နေတာအရန်ကြောက်စရာကောင်းတယ်အမားကိရင်အမားပဲလိုလဲဥလဲပြီးပါအမြင်မှတတ်တယ်စိတ်အမြင်အမှန်ပြောင်းရခက်တာဟုတ်ပါမလားတော့ဘုရားရှင်ဒီတရားဟောတဲ့ခံမှန်တဲ့ဒီနေ့မှပုံနာ9ရောက်အဲ့အုပ်စုကိုကြည့်ပြီးတော့အရဏမထေရရာဝယ်ပြီးတဲ့အခါမှာဘုရားကသွားလျှောက်တယ်။ဒါနဲ့မရှင်းလို့တဲ့။ရှင်ဗျာတဲ့ဘုရားရှင်ဟောတော်မူတဲ့တရားတော်ကမိုးကြိုးပစ်တယ်လို့ပဲ။ရင်နဲ့ပေါအောင်တော့ဟောနေပါရဲ့တန်းနဲ့။ဘုရားရှင်ကတယောက်ကတဲ့အိမ်ငိုင်နေတယ်။တယောက်ကလည်းကောင်းငင်မော့နေတယ်။တယောက်ကလည်းတင်းကြိမ်တုံနေတယ်။တယောက်ကလည်းမြေကြီးကိုထုံးနေချင်နေတယ်။အိမ်ငိုင်တားရဲ့ကောင်းငင်မော်ရာရေဒီကန်လုတ်တာရေအေးကြီးကိုထုံးနေချက်တာရေဘယ်လိုလဲလေးကြီးတယောက်ကတော့တဲ့စူးလိုက်နာပါတယ်တဲ့။ဘာတွေဖြစ်နေကြတာလဲဖေယားလို့မရှင်းလို့မေးတာပေါ့ဖေယားကကြည့်လိုက်တဲ့နဲ့အတွင်းကတက်တည်တဲ့ကိုယ်မျက်နှာကိုဘာဝါဒနာကြီးကကိုယ်မျက်နှာချက်တာတဲ့သူ့ကိုသိသလားဆိုတော့မသိပါဖေယားမသိပါဖေယားအဲ့ဒါတဲ့အင်္ဂိတဲ့ပုဂ္ဂိုလ်ကလူသားဖြစ်လာတာတဲ့။ငကားဘွားမှာအချိန်900ဖြစ်ခဲ့တယ်။တတ္တိရှင်။ပါလာတယ်။ဒီခန္ဓာကိုယ်ကြီးကနေပြီးစံဖြစ်တယ်။သိသွားရင်တတ္တိတွေပါမကောင်းလား။နောက်ကဘလို့ကူးတယ်လေလို့မေးခဲ့တော့ဘုရားခက်မကောင်းလား။အဲ့လိုခက်တဲ့မေးဖို့ဘုရားအတန်းကြီးဟောပခဲ့တာ။အစွိုင်းတဲ့တဏှာရဲ့နောက်ပိုင်းမှရှိနော်။ကျမ်းမကြပါဒီလင်္ကာလေးအလုံးစားပြီးသားပဲဆိုအောင်အဝိဇ္ဇာနေအနာယိကံyou
အောင်တော့မွေးတဲ့ခန္ဓာကအချိန်တိုင်းလိုလိုပြုတဲ့ကံအချိန်မကုန်မချင်းပွားမလို့လားပေါ်နမနောက်စိတ်ကအမှောင်ဖုံးတော့တဲ့ကဲတဏှဥပါဒကံမဖြစ်ဘူးလားတကံအချိန်ဟုံးဟာမတိခင်ရကူမှာဘုရားအုံဆိုရင်ယုတ်ဒီချမ်းသာသွားတာပေါ့တတ္တိလည်းမကင်းဘူးလားအေးရအောင်ဆိုကြည်လင်ပြီးတတ္တိမကင်းဘူးလားအဲ့တတ္တိအချိန်နဲ့တဲ့ယုတ်တဲ့တည်ခဲ့တော့ယုတ်တဲ့တည်ခဲ့တတ္တိရမှာတဲ့နာနေပြီလားမေပေါ့။ဘာနဲ့တို့ဆိုတစ်ပင်နဲ့မျိုးစေ့လိုပဲတဲ့။ဘာလဲလဲ။မနာခက်တဲ့မျိုးကိုဘုရားအသာလေးဖြေခဲ့တယ်။အတင်းပင်တွေပင်အတီးတီးလိုမြဲ့ပြီ။ကဲမြဲ့တဲ့ခါအညာပြေကြသွားမယ်။အညာကဲအပင်နဲ့အတီးနဲ့တွဲသေးလား။တွဲတော့နော်။အဲ့ဒါအသားတွေစားပြီးအစီလေးမရဘူးလား။အစီထဲမှာတဲ့တတ္တိပါလာတယ်။ဟိမိကောင်းကချမ်းသာရင်မျိုးစုပင်လေးပေါက်လာတယ်။အညာမဘုန်းကြီးတစ်ပါးစမ်းပြတယ်။အပင်မျိုးစုဆိုင်တဲ့တဲ့ပင်မျိုးစုနော်။ဒီကလေးကိုဖြတ်ပြောအရလေးဖြတ်တော့အပြားလေးဖြတ်နန်းကြီးတော့မှမချစ်သူကမချစ်သူအနန္တိပါလာတာ။ရင်ခွက်ရင်ခွက်နာလေးအပြားမှာကိုပါလာတာ။တတ္တိပါလာတာ။ဘာပေါ့လဲ။အဲ့တန်တန်နေမိလိုက်တာနဲ့အားလုံးမှာတတ္တိပါလာတာအမှန်အဘောလာအဲ့တတိအရှင်ကြောင့်မိဘမှာအဲ့တတိကံအရှင်ဓာတ်ပြုလို့ကျိုးစဉ်စီပါထားဖြစ်တဲ့ဗိုက်ထဲတွေကခီးတွေပေါက်ကြရတဲ့ချမ်းသာကြရတယ်ကျိုးလည်းအရင်တပတ်အတင်းနေပြောတောင်းကြံခဲ့တဲ့တတိများလွန်အားကြီးတော့အမုန်းတတဲ့ပိတ်တအကွဲတဆိုတော့အရင်မိတဲ့မိဘနှစ်ပါးကွဲသွားကြတဲ့စီပါပြည့်ဖို့လည်းအများကြီးပဲဟုတ်ပါ့လားအတတိပါမလာဘူးလားတဲ့တတိကဘယ်မှာသာထင်ရှားလဲဆိုကျိုးလက္ခဏာပေါ်လာမှာပိုထင်ရှားသွားအရင်ကလက္ခဏာသုံးသပ်ပါဘူးဒီစားပူရတယ်မလားဟုတ်တယ်အလကားရတာမဟုတ်ဘူးလေမျက်နှာကြည့်တာနဲ့ဘူးပဲအဲ့အဲ့တတိကြီးကိုထေရှားတာပဲပင်လုံးလေးတောင်းပြီးလှလာတယ်ဆိုရင်ဒီဘွားမေတ္တာများခဲ့ပဒကြည့်ပြီးချစ်တယ်လှရင်ပြောတယ်ဝါရင်ပြောတယ်ပေးပြောတယ်အဲ့မျက်လုံးလေးတောင်းပြီးလှကိုလာတာဘုရားရှင်ကအလှဆုံးမျက်လုံးပဲတို့အဲ့မျက်လုံးတော့ဖောက်ကူခဲ့တာတို့အဲ့ဘာလဲမျက်လုံးတော့အဲ့အာရီပါတော့ကြောင့်ဉာဏ်လုံးတစ်ဆောင်ကအဲ့လိုက်ရအလားဆုံးဖြစ်စီတာဆိုတော့တတ္တိပါမလားဟုတ်လားဟုတ်တယ်လက်ခံလို့ရပြီနော်ဝင်ရင်းမယ်တော့လက်ခံရတာမဟုတ်ဘူးတဲ့ဘုရားကျတော့လက်ရည်ဖြည့်ပြီးတော့မျက်နှာလုံးပဲလှည့်ပေါက်တယ်တစ်ဖက်တောင်းကြည့်ပြီးတော့အစ်စ်မျက်မှောက်ပဲစဉ်းစားရတာဟုတ်လို့တက်ဖို့စဉ်းစားပေးတယ်အမေရတားလို့အမေရတို့တက်ဖို့စဉ်းစားတယ်တော့တတ်တော့အကုန်လုံးအပေါ်မျက်မှောက်ပဲခြံသာမှုပဲကိုယ်ကတာသွားပြီစေ။တက်တော်ပြီးပြီးတော့ဖြည့်ရှင်းပြီးတယ်။ပြီးတန်တာထွက်နေအောင်ဒီစဉ်းစားပြီးတော့စိတ်ကအပေါ်ရောက်မနေဘူးလား။အဲ့အချိန်ကများရင်တဲ့အံ့ဩစရာဘုရင်မင်းတော့အပေါ်ပြန်တယ်။ဘုလိုတောင်းမှအဲရန်ပြတရားနေဟောတော့ဘုရင်မင်းကပြန်ပြန်ကြည့်ရကြည့်ဆဲပြီးဆိုရင်ရှစ်ပင်လောက်အပေါ်ပြန်လာတွေ့ရတယ်။အပင်လောက်ကတော့ဒီတိုင်းဒီလိုစောင်းစောင်းနေ။ဘုရားကဘယ်တော့မှမပြေးဘူး။တရားဟောလို့သနာပြည့်ဝင်ကတိသန္တတဟာနိသာရှိတယ်။သနာအမြဲတမ်းပြင်းထန်တာ။ဖုံးတာတစ်ခါကျရင်တရားဟောတာပြင်းတဲ့ခါပြင်းတော့နှစ်ပင်လောက်ကမထောင်သေးဘူး။နည်းနည်းပါသေးတော့နော်။အဲ့တော့လုံးဝမမာဘူးလို့မှတ်ကြပါ။ယောလက္ခဏာကြီးလိုက်တဲ့အင်းမတတိတွေမှန်းလို့မရဘူးလား။လက္ခဏာ32ပါးကိုအချိန်ဖတ်ချိန်ချင်းပူဇော်ကြည့်။နားလည်နားလိုက်မယ်။လူပြောကြည့်တယ်နဲ့ညာနှုတ်ရှိတယ်လားစိတ်တတည်းကိုခဲခန့်နေလိမ့်မယ်။ဟုတ်ပါလားအဲ့လေနော်ကိုယ်ကလည်းတည်လာနေပဲဟုတ်ပါလားအဲ့ပူဇော်တာအမတန်ကိုတကူကြည့်တာနော်ကုသမြတာမလို့လက္ခဏာသုံးသပ်တာဖျားရှိဖို့လည်းပူဇော်ကြနော်ကောင်းပြီထဲအောင်နော်ဒါမြင်အလုံးတန်တာမှမပအောင်မောပြေပြန်သွားပါအောင်နော်တန်တတိအရှင်ဟုံနေရကဲမပအောင်စိတ်ကိုပြန်ပြီးတော့ထောက်ပံ့တော့စိတ်ပါပြောင်းမသွားဘူးလားအမြင်တူရမလားအဲ့ဒီနေ့ကအင်းအောင်ဆက်ကိုကြည့်ဘိက္ခုသားတို့မွေးတာအတူတူကိုဓမြတ်တဲ့မှာကြီးတယ်ဤသားတွေကဒသိန်းလာတာနဲ့တတ်ဖို့လူကိုပဲသူဖြည့်ထွက်တယ်ဟုတ်ရဲ့လားမြန်ကြီးရတိထံမှာကြီးတဲ့ဖရာလောင်းကြတော့ဘယင်မှန်းတည်တယ်ဟုတ်ဘယင်မှန်းမတည်ဘူးဘာကွာလဲဆိုတာတတ်တည်ဟုတ်ရဲ့လားဒါနှလုံးသွင်းတဲ့ပေါ်မူတည်၍ရန်ကူပါဦး
သိရင်မြင်ကိုမှတ်တာပါမှန်အောင်သင်ပေးရတာတော်တော်ခက်ရဲ့တယ်ဟုတ်ပါလားအမြင်မှန်လေးရဖို့ဆိုတာကဒီကသူကပြတ်လည်းပတ်တော့ကိုယ်အမြင်နဲ့ကိုယ်ပဲသွားနေတာအဲ့ဒါကိုရိုက်ပြီးတော့ဖျားပြီးတဲ့အမြင်ရောက်အောင်သူ့ကိုလွယ်ပါမလားအဲ့ဘုနာ900ရောက်ဖျားရှင်းပြအတယောက်ကတဲ့ငကားပါမှာအချိန်900ဖြစ်တော့တဲ့သူကချိန်တိုင်းအိတ်ချာအိတ်တာများတာဘူးအဲ့အိတ်အချိန်ပါတော့သုဒ္ဓတိုင်းပြီးရင်အိတ်ပြောသွားရောအီးရင်းလည်းမရှိဘူးတဲ့မောဟအမောင်များတာပေါ့ခြေတန်းတဲ့ငါဖျားတရားသူ့ရင်နဲ့မရောက်ဘူးတဲ့နောက်တစ်ယောက်ကျတော့မြောက်ဖြစ်ခင်တာဘွား900အိတ်တတိပါတော့ကြောင့်စိတ်ဝင်စားလို့ရှိရင်လက်ကလှုပ်နေတာမရဘူးလုံးမှာကိုယ်ငါလို့မရဘူးတဲ့ဒီတက်တရားရှင်ကအချိန်ကလည်းပတ်နေတာဘူးငြိမ်ပြီးတော့ဘုရားတရားလက်လို့ကိုမရတာပြုလို့မရတာဟုတ်ပါလားအခုနော်ယောက်ကလက်ကတီကောင်ဘွားမှာအချိန်900ဖြစ်ခဲ့ဒုသာဖြစ်လာတာအဲ့တက်တိပါတော့ရေကြီးပဲတုန်နေချင်းနေတာယောက်တယောက်ကျတော့ကနက်ခတ်ကြီးတဲ့ပုံနာပါလေလေအဲ့ဒါဘွား900ဆိုတော့မောဟဉာဏ်ဝါဒနာပါလားအဲ့ဒါမျိုးတရားနိုင်နေမောနေတာတဲ့ဒီအရှင်ကလိုက်နေတာဟုတ်ပါလားအတယောက်ကလည်းဘေးရင်တင်တဲ့ပုံနာဆိုတာဘေးရင်တင်တယ်လို့စူးစိုက်နားထောင်တာနည်းနည်းရသွားတယ်ဟောင်းချစ်တာတဲ့ဘယ်လည်းမထင်မှန်နေတဲ့တရားရတာလွယ်တယ်မထင်နဲ့ဘုရားကလည်းဟောတာတောင်းမှတတိအရှင်ကြီးကညံ့တဲ့ပုံမှာအရှင်များရင်စိတ်ဝင်စားဘူးဟုတ်ပါလားအဲ့တော့ဒီထဲမှာတရားဟောတဲ့တရားအလုံးရံသူမျိုးဘုံမလွယ်ပါမလားဟုတ်ပါဘူးအကြံနော်တောင်ဘုရားရှင်ကလည်းပဲအေးသေးမီလို့သောတပတိညံလောက်ခန္ဓာငါးပါးပိုင်ချသည်လို့အစဖြတ်တဲ့ညံရောက်ဖို့အတွက်မြဲတဲ့အခွင့်အရေးစောင့်တာပဲဒီပုဂ္ဂိုလ်ဒီကုသိုလ်အားများလို့တရားရမယ်ဆိုရင်စัจ java လာချပါစေတယောက်တည်းအတွက်တန်မိုးထားပြီးသွားဟောတယ်ဟောပါရဲ့လားအဲ့တော့ဒီနေ့မှစဉ်းစားကြရပါလို့ဆိုတော့မင်းညာပုံညာဆောင်တဲ့အရင်တွေဘယ်လိုရတာလဲလို့မမေ့သိမလားမေ့ပါပါဘုရားဘုရားဟောပြီးသားနေအတိတ်တွေဟောတာအလုံးချုပ်ပြီးသားရပြီးသားနေမကောင်းဘူးကောင်းမှုကုသိုလ်တန်းနဲ့အရင်တွေမြင်ရတာကုသိုလ်တန်းအားကောင်းကုန်မှမင်းညာပုံညာဆောင်တဲ့အားဝင်တာကုသိုလ်ကလည်းပဲအားလုံးရဲ့ကောင်းကောင်းကအနည်းချုပ်တော့မေတ္တာဖြစ်တယ်ဒါရယ်လေဘုသူကြည်လိုက်ကြည်လိုက်တတ္တဝါထင်တဲ့ခါမှာတပဏ္ဍရင်ထဲမှာအေးပါစေလို့သူအေးချမ်းဖို့အတွက်ကိုယ်ပိုင်နာရီကိုပေးရတယ်စွန့်တာပေါ့စွန့်တော့လောဘရောက်မပါဘူးလားကံကြီးတာကလောဘစွန့်ပြီးတော့တခါပျော်တာတဲ့အပိုင်ပြီးပြီးပျော်တဲ့ပီတိဟာအေးတာပေါ်မလာဘူးလားအေးရင်ကရေးတော့ခင်းစဲကြောင်းတဲ့အယောင်တောက်မလာဘူးလားအဲ့နဲ့အေးသွေးမြင့်တာအတန်းနဲ့ဘေးမီပြောရင်ပြောရင်လည်းအေးသွေးညှင့်တော့တာပဲကြည်လင်းလာတော့တာဟုတ်ပါလားညံလို့အားပေးပြီကြည်လင်းပြီနော်အဲ့တော့မှအေးသွေးမီတော့မှဘုရားကြည့်ပြီးတော့ဟာဒါငါဘုရားဝတ်ကိုဆေးဆူသလိုဝတ်ကိုပါလေဆေးဆူလို့ရပြီနော်ဒါတောင်းမှဘုရားကပါရမီရှိတဲ့ပုဂ္ဂိုလ်တောင်းမှနော်အချိန်မင်းအားဖြင့်ပြန်မှန်းလို့ပူလောင်နေရင်လည်းမရဘူးလေဒီနေ့ပုံနာသူသူတတမှာဖြစ်မှန်သိလို့ဘုရားကအဲ့ဒီမျိုးကိုလည်းသွားတာအဲကျောင်းကပြန်ကန်ကြီးကြတော့အဲ့ပုံနာမလာသေးတော့ဘုရားစောက်သူ့ပြန်လာတော့ပုံနာကလည်းပဲနွားပြောက်ရှာပြီးပြင်းမှန်းနေတာနွားပြောက်ရှာပြီးတော့မှနေမြင့်ရမှဆက်နေကြုံတော့မှာပေါ့နော်ဘောတော်ဘောရောက်လာတာဘုရားပူရင်လို့ဒါမလို့နှလုံးပုံနေရင်အလင်းတန်လာပါမလားဆာနေလည်းပဲအလင်းတန်လာပါမလားလာဘူးကြည့်တည်အဲ့တော့နားပါဦးဆိုပြီးတော့ကိုရင်လေးတွေပို့တဲ့ဆုံးသူတွေ့ခိုင်းနေတာအေးစီရှိမှကြီးသွားတော့မှဘုရားတရားပြတာသောတာပန်ဖြစ်တယ်ပြောပါမလားအမင်းနားပါဦးကိုယ့်ကိုယ်ပတ်တာနှလုံးအေးအောင်ကြည်အောင်မနေသေးဘူးလားနေပါပါဘုရားအဲ့ဒါကိုအချိန်ကြာကြာအချိန်များများအေးရင်စွာတက်မလာဘူးလားပူမဲ့အာရုံဆိုရင်ကြက်စားမှုတင့်မှာမလားပူမဲ့လမ်းကြောင်းဆိုရင်မတွေးရပါနဲ့တွေးရင်ကနိဗ္ဗာန်နဲ့ဝိဝိသောမှာပေါ့ဟုတ်ပါရဲ့လားဒါမှမဟုတ်ပရဝဇ္ဇာနုပန်တိတ္တဣဇံဥဇာနာတိနောအတ္တဝတ္တဟုတ်တာနဲ့အရတ္တအတ္တခရာရာဟုလာလီ
ကလေးရဘုရားဆုံးမှာတာအတွင်းနဲ့မှာတတ္တသူငါထေတာနှလုံးသွင်းတော့မှာနော်ထမင်းသားရဲ့အပြစ်တွေတဲ့ပေါင်းမယ်တဲ့ရေပုံပေါ်လာတာမှာသူ့နောက်ကထပ်ပြီးတော့နှုတ်ဆက်ကမကောင်းတဲ့ကုန်ရင်ပေါင်းရင်ချစ်တယ်မလားမုန်းလားပါအလုံးသွင်းနေအပြစ်တွေရှာပြီးအပြစ်ပဲရှာပြီးတော့လုံးသွင်းနေတယ်မကောင်းတဲ့ကိုယ်လုံးသွင်းနေတယ်ကိုယ်မုန်းလို့မုန်းတခါတစ်ဖက်တောင်းတယ်ထပ်ပြီးအတင်းပြောပြန်တယ်ဘယ်ကအပူဓာတ်တရားမြစ်တန်တဲ့ဆန့်ကျင်ဖက်ဉာဏ်အလင်းတန်လာတော့မလားမှန်ပါဘူးဗျာကိုယ်မောကအမှောင်ကိုအားပေးတာလေအားများသွားတော့တကူလဲကြတယ်ဆွဲရလဲမရှိဆင်းလဲဆင်းရတယ်အဲ့ဘုကတရားဟုရပါတော့မလားမှန်ပါဘူးနိဗ္ဗာန်နဲ့ဝေးဝေးသွားလိမ့်မယ်အဲ့ဘုရုမကောင်းကြောင်းကိုမှနှလုံးမသွင်းနဲ့ပုံမဖော်နဲ့ဘုရုကဟောတာလေဟုတ်ပါပါဘုရားအရန်ရှုံးလို့ပါပြတော်တစ်ခါမှကလေးတသိတစ္ဆက်ကဆိုရင်ဒိသချင်းချင်းမြအဲငားမဲ့လောက်တဲ့သူရအတင်းထိုင်ပြီးတွေးလိုက်မယ်ဘုရုရှုံးဟုတ်ပါပါဘုရားဖေးလို့ဖတ်ကြတယ်ဖေးလို့ဖတ်ကြတယ်နော်ဆက်ကျင်မဲ့အုပ်စုတွေကြောင့်တွေးပြီးဒေါသဖြစ်နေတယ်ဘလောက်ရှုံးလဲစဉ်းစားဟုတ်ပါလားလုံးလာမယ်လို့သိရမယ်လေကို့လိုကိုလိုရတယ်ရောစာပေးရဆုံးပါဘူးလေကို့အကြောင်းကိုသိအောင်ကြိုးစားတဲ့ကို့အကြောင်းကိုပါလေကို့အကြောင်းကမသိတာများနေလို့ဟုတ်ပါလားအေးဖြင့်ကို့လိုကိုလိုတဲ့ပါလေကို့နေရာကိုနေပါတဲ့ကို့နေရာဟုတ်ပါလားကိုမလို့သိရမယ်လေကိုယ်ပမာဏအမဖြစ်ယောဂီယာယောဂီအိမ်မကကုထောင်းဝင်ရှိတယ်။တန်ဈေးကိစ္စကြီးလူမျိုးကိစ္စကြီးမှာမြစ်တန်နဲ့လောက်အောင်။ဟိုဘက်ကဟာကြီးကကိုနဲ့အဝေးကြီးလေတုံးလို့မှမရတာယူဘူး။ဟောသူ့အပိုင်းနဲ့လောက်ကြလိမ့်မယ်လေ။အဲကိုကမြစ်တာပဲပို့ပေးရမှာ။ဘာလို့မှလဲ။မြစ်တာလည်းပို့ပေးရမှာကိုလို့လေ။တတ်တော့အကုန်လုံးနှုတ်အေးကြပြီမြစ်တာပို့ရမှာကိုလို့။မြစ်တာအေးလိုင်းဆိုရင်အကုန်အေးတယ်။ဟုတ်ပါလား။နားလည်တယ်နော်။အဲ့တော့ကဝင်ဆက်ပြီးတော့မကောင်းတဲ့ဘုံလေးထဲလောင်းနေမယ်ဆိုရင်ဘာလို့ရှုံးလို့ကဲကွာအင်းအမရှိဆင်းရဲပါကြီးတဲ့အကူကဆင်းရဲပြီဆိုရင်သူများကယ်နိုင်မှာမလားဆိုလဲနိုင်ငံရေးဆိုသိဝါဒနာပါလာပြီးတော့အရင်နေပြောဒွါသာတွေဖြစ်ဆိုတော့သဆင်းရဲနေတဲ့ပုဂ္ဂိုလ်ကသူများကယ်နိုင်မှာမလားနိုင်ငံရေးအကြောင်းလည်းဘုန်းကြီးကအစားမတည်တော့ဆရာဘာနဲ့ပညာရှင်တွေပြောပြရှင်ဘုရားကနေငယ်လုပ်နေတာလေတဲ့ဘာလဲပေါ့ဟောရှင်ဘုရားရဲ့တဲ့ပြည်သူပြည်သားတွေတယောက်ဖြစ်ခဲ့တယောက်ဖြစ်ဖြစ်နှလုံးအေးအောင်ချမ်းသာစောင့်ရှောက်တာနေငယ်လုပ်ပေါ့တဲ့ဟောဟုတ်သားပဲလို့ဟောပေါ့နှလုံးအေးအောင်ဒီလမ်းပြေးတယ်အဲ့ကအားများတော့လူလက်တတ်နေငွေတွေရတယ်ရတော့ဘုန်းတဲ့တခါကလေးကြောင်းထားပြီးလေပညာရေးတွေထောက်ပံ့တယ်တန်ခါကိုလေးတွေယူအောင်ထောက်ပံ့တယ်အဲ့ဒါနိုင်ငံရေးပဲပေါ့ဟုတ်ရဲ့လားဒါကအော်ပြီးတော့ဒေါသဖြစ်နေတယ်ဘယ်သူမှလည်းမကယ်နိုင်ဘူးသူများမိစားတယ်ဆိုကောင်းလားကောင်းပါဘူးခင်ဗျာအခုကကြည့်ရတယ်အော်ငါစွမ်းအားနဲ့ဗဏ္ဍာကိုချမ်းသာအောင်စောင့်ရှောက်နေတယ်လူကြည့်ရပါဘူးအစောင့်ရှောက်နေမင်းလည်းဒေါသဖြစ်အတင်းပြောနေဘူးလူရှုံးတာတော့ကောင်းပါဘူးခင်ဗျာအဲ့လည်းလုတ်တာမဟုတ်ဘူးလို့သိရတယ်ဟုတ်ပါလားနည်းလိုက်ပြီနော်အဲ့တော့ဖယောင်းစကားဆင်းရင်းနေပါမယ်နှလုံးအေးနဲ့ကုသိုလ်တန်းဖြစ်ရင်စွမ်းပြေမလာဘူးလားပြေလာရင်ကိုကတစ်ဖက်သားကိုစောင့်ရှောက်နေမိဘနဲ့ဆောက်ဆောင်နေတယ်တသမိနဲ့ထူးချွန်ဆောက်ဆောင်နေတယ်လက်လန်းတည်းအားလုံးနဲ့မဆောက်ဆောင်နိုင်ဘူးလားအဲဆင့်မနဲ့နေနေအလုပ်ပဲလို့နားလည်ထားရမှာဟုတ်ပါလားအဲပညာရှင်များပြောတယ်ကအော်ဟုတ်သားပဲတို့တွေနေနေလုပ်နေတာပါလားပေါ့နားလည်တယ်နော်အဲကြမ်းပါအဲ့တော့တတိယမကြည့်ဘူးလားနှလုံးပူလာရင်အေးတော့ဖြစ်စေညံ့တယ်မလားဟုတ်လားအဲအလင်းရောက်ဖတ်ပါတော့မလားလက်ရင်ညံကိုလမ်းပြီလားတော့မလားအဖေကအဲ့ဒါကြည်တာတဲ့ကုသိုလ်များပြီးအေးတယ်မျိုးတော့အေးပြီးပြီးတော့မှဘုရားအမှုကိုဆင်းဆုသူတရားပြတာပါတော့ပေါ့ကြလားနဲ့လိုက်ပြီးတော့အချိန်တိုင်းမှာနှလုံးအေးအောင်နေရမှာတော့ပေါ့ပါလားနဲ့လိုက်ပြီးတော့ပူရန်ကောင်းလားအမှုတရားဦးတော့ကောင်းပြီတမင်းကုသိုလ်ပြန်ကောက်ပါမကောင်းမှုရှာအဲ့ဒါကဒီထဲမှာရှိတဲ့ဒီစိတ်ပြောင်းသွားတာလေအမျိုးသားတွေဘုရားခွဲပြီးတော့နာမည်တော်ဘုရားတက်ပြီးစီတယ်တဲ့အခုလိုအချိန်မှဆိုရင်တဲ့အလုံးကဘုရားဟောတာကကံလန်းဆက်ထားတဲ့ပုဂ္ဂိုလ်များအဖို့တက်တာထင်တဲ့ပုဂ္ဂိုလ်များဖို့တဲ့
ဆန္ဒဆိုတာရှိတယ်ဘာလဲနေရာတစ်ခုအချိန်တစ်ခုအပြောင်းလဲမှာစီရှိကိုစောပြီးအဲ့တော့အဘိဓါလို့ဒီလိုခေါ်တယ်ဘယ်လိုခေါ်လဲဒါအဘိဓမ္မာမိမအဘိဓါခေါ်တယ်နော်အဘိဓါကိုရှေးရှုကြံကြည်ခြင်းပြန်ပြောပါအောင်မလုတ်ကြီးဟန်ပြီးရင်နေတယ်ဘသားကြီးဟန်ရောက်ရှင်နေတာပေါ့ဘာဖြစ်အိမ်များတော့မယ်ဆိုတော့အိမ်ဘဝပေါ်နေနေပြီထုတ်ကြီးကလည်းအိမ်ဝရောက်နေနေပြီအုံဆုံးနေပြီလေတော်လလားစင်မှာရှိတဲ့အချိန်မှာရှူတာထုတာမေ့သွားပြီ။ဟိုရောက်ဟိုစောတာရှိမနေဘူးလား။အဲ့ဒါနှလုံးလဲတင်းမလားဘူးလား။အကျော်လဲတင်းနေတယ်။အဲ့ဒါအပိစာလို့ခေါ်တာ။ဟုတ်ပါလား။ယတ္တစကားဆိုဆန္ဒစောနေတာပေါ့။လို့ခေါ်လဲ။ကဲအနာဂတ်ဆိုတာပရမတ္ထဉာဏ်ကြီးရောက်သေးလို့လား။မရှိတဲ့ထင်တာအာမြန်နေတယ်။ပညာလည်းရှိတာပဲတကယ်တော့မရှိဘူး။ကဲတော့ကြာစွာစကားပဲရှိတာအဲ့လေမလားမနဲ့ဖန်ပြီးစကားပဲရှိတာနားလည်ကြလားအလုတ်ကအဲ့မှာရှိတယ်နော်ဒီသားမှာစိုက်တင်တာတတ်သွားအောင်နော်အဲ့ဒါကိုကလန်းဆက်ပြီးတော့တကယ်ရှိနေခြင်းပြီးတော့ငါကအဲ့ချိန်ပြောင်းသွားရမယ်ဘာလို့မလို့အကျော်တင်းမလာဘူးလားအဲ့ဒါကိုခင်ဗျာအဘိဓါန်လို့ခေါ်တယ်ဘယ်လိုခေါ်လဲအဲ့ဒါရှေ့ကိုစောနေဆိုတဲ့ကတဏ္ဍဆက်ကပြန်မှလားဆက်မှလားကဲဆက်မှနော်ဆက်တဲ့အခါမှာလည်းစဉ်းစားကြည့်စောမှဘူးဆက်တဲ့အခါမှာလည်းပဲကဲမေတ္တာနဲ့ဆက်တာဟုတ်သေးလားအပူလေးပါမလားဘူးလားအဲဒီအကုသိုလ်လည်းပါမလားဘူးလားကဲတကူကြမလားဘူးလားမေတ္တာမှမပါတော့ဘူးအဲဒီအမောင်တက်မဲ့လဲသွားရေးကဲကိလေသာရောပါမလားအဲ့ဒီမရောဘူးလေသာမန်ကတော့ဘုရားကရှိ ਉਹ နည်းနည်းစောရင်တောင်တဲ့ဒါညံ့သွားပြီလို့ဘုရားမြင်တာဒါအတိမ်ဝေးတယ်နော်အဝက်တနာသမားကြီးအမူအရာတိုင်းမှာတဲ့ရှိ ਉਹ စောတာမရှိရဘူးအဲဝေယသမားကလည်းပြီးဆုံးတာကိုကြည့်ရတာဘာကြည့်ရလဲဝေယအဆုံးကိုနှလုံးသွင်းပြီးနေပါလို့ပြောတာအခုချိန်မှာကစမ်းစမ်းမှာလည်းအမူအရာပြည့်ရှူစမ်းမှာလည်းအမူအရာပြည့်ပြီးဆုံးတဲ့နှလုံးသွင်းနေရမှာပါတဲ့ဟုတ်ပါလားမင်းကြတဲ့အရှင်ဘုရားရဲ့ရှေ့အတွက်မစီမံရဘူးလားဆိုတော့ဟိုဘုရားတော်စီမံပေးတယ်ဘုရားတော်ဗာလဲဘုရားတော်ဗျာဒါဒီဘုရားကြီးကသာသနာအရှိတောင်ဘုရားဘယ်လိုစီမံရင်ကောင်းမှာမလဲဆိုတော့ဝိနည်းစည်းကမ်းတတ်မှရင်မြဲပြီလို့ဘုရားဟောလိုက်တယ်ကဲမစီမံဘူးလားမစီမံလို့ဘုရားကိုအဘိဓါရှိတဲ့ပုဂ္ဂိုလ်လို့ပြောရမှာလားဟုတ်ဘူးနှလုံးအေးအေးနဲ့တော့အကွက်ကြစီမံပေးတာသာသနာမစွာဘူးအဲအလုံးစုံတဲ့ခါကျတော့အကွက်ကြပြီဆိုမှဖြည်းဖြည်းချင်းသွားမနေ့ကဘုံတဲ့တပိတယောက်ကမေးတယ်သူအလုံးများတာဟုတ်လားအလုံးကြီးတိတ်များတော့ဘုံဗျာတဲ့ရှိဝင်ချလို့ကတော့တရားပြန်မနဲ့ဗျာတဲ့အပြင်းမအောင်ဘုလို့ရှုမှပဲခလျာတပိတယ်ရှုမှရမယ်ဗျာဒါတော့တင်ပြီးသားသူမေ့နေလို့အဲ့တော့မဟုတ်ဘူးပဲလို့တရားပြန်ကြည့်တာလို့အချိန်သေးသေးလေးပြန်ပေးရရဲ့အချိန်ပါလေသေးသေးလေးပြန်ပေးရဒုက္ခလုံးမှာကရှုတော့မျိုးစုံကိုညံလေးနဲ့စဉ်းစားပြီးတော့အမေလည်းကိစ္စမှာဘာမှတူတူစီမရှိအောင်စီမံရမှာပေါ့လို့အေးအလုပ်တစ်ခုလုပ်ရဲ့စီမံကိန်းကြီးထဲမှာကပြီးဆုံးတော့လူတွေကအရင်မေတ္တာပါရလေအဲ့တော့အလုံးစီမံပြီးစုံမှာအချိန်သေးသေးပြန်ရရဲ့လို့လကန်းစားတော့မယ်ဆိုရင်ကိုထိုင်ရထတာလေဤစီမံကိန်းတစ်ခုရဲ့အစိတ်ပိုင်းတစ်ခုပြီးဆုံးသွားတာပဲ။ဟုတ်ပါလား။တလန်းနှလန်းနှလန်းနဲ့အဲ့ကိစ္စပြီးဆုံးနေတာပဲလေ။ချိန်တိတ်တိတ်ပန်ရတာပေါ့။ဟုတ်ပါလား။စဉ်းစားကြည့်လေ။ဒီနေ့ဘုရားရဲ့ချိန်လန်းကတလန်းချင်းပဲလန်းအလန်းကနေပူပြီးလန်းလို့ရလား။ဟုတ်တစ်ဆင့်ချင်းသွားတာတစ်ဆင့်တစ်ဆင့်မှာပြီးဆုံးတာကြည့်ပါပေါ့။မေးကြမလား။ဟိုစောနေစောလည်းပဲပူပြီးတော့သွားမှာပဲ။ပြေဆုံးတာကြည့်ပါလေအေးပြီးသွားပါပဲဘုရားပူကောင်းလဲအေးပါပါဘုရားလည်းပဲအထုပ်ကြီးပြင်းမှာပြင်းမှာပဲအရင်လာတော့ပြောမှာပြောမှာပဲနေပြီးရင်စင်းနဲ့အမူအရာပြည့်နဲ့ပြေဆုံးတာကြည့်ပါမကောင်းဘူးလားပါပါပါဘုရားဒါသမင်းစွန်းစားလည်းဒီလိုချင်းမဲစားတာတခါတော့ဒီကောင်လို့ပူဆတ်လို့ရလားပါပါပါဘုရားအဲဆန္ဒဆိုရင်ဟိုအတင်းလောနေပြီဆိုရင်အကျော်တင်းနေပြီဘုရားပါပါပါပြီးတော့လည်းပြီးသွားတာလည်းတူတူပူပြီးပြီးတဲ့ပုဂ္ဂိုလ်အရှုံးပါပါလေ
အဲရောက်တော့ရောက်မှတူပူပြီးရောက်တယ်ဘုရားရှောဣလိတာဈာကိုလည်းလို့ခေါ်တယ်ဣဇာယောကိုအာဟုတုဈာကိုလည်းဆိုတော့ရှောမသွားဘူးလားမသွားပါဘူးအဲ့ဒါအကင်းပါရမယ်ဟောပါလေနှလုံးအေးအေးနဲ့ဟောဟုတ်သားပဲပြောတာအကျော်မတင်အောင်နှလုံးအေးရမယ်အေးတဲ့အကျော်မခံရဘူးဟောပါလားဒါမှစွာပြည်လာမှာအဲ့လိုပြီနော်တော့အေးစီစီပေါ့လို့ခေါ်လဲတော့လောလောဆိုကောင်းလားပဒကတော့တဲ့ပါလေတဖုံးကြီးဟဲ့မေတော့ကျော်ကြီးရဲ့မေတော်ကြီးတဖုံးညမှာသာရှိဘူးလေအခုတော့ဆုံးသွားပြီကပူတော့မှနေတာအဲကြောက်မှမြဲတဲ့ကပူတော့သူကြောက်မှနေတော့ကပူတော့ပဲကိုရဝဲစားတော့မေဖြစ်နေသွားမယ်ဆိုတော့တော့ဘူးလားငရဲလောင်လူသေးတယ်ကြားလဲကြောင်းတဖုံးကနှစ်ထပ်ကြောင်းတော့အောက်ထပ်ကလည်းအစောကြီးထလာတယ်တော့မှငရဲလောင်နေတယ်နော်အစောကြီးထလာတယ်ပြောအကကြီးဖုန်းလေးဖရာဆိုအစောကြီးရှူနေပြီးတော့အမှန်ကုန်တော်ကြီးဘောက်တာလည်းမတူကပူရလိုက်မယ်ဖရာဤပါလိုက်ရမှာပါငဲရအောင်လုပ်သေးတယ်အဲ့နေစားပြီးချက်တော်သိမ်းထားတာထောင်ချက်တော်ထောင်မအိတ်တော့ဘူးဆိုအရှိကိုစွာတာကိုသူလည်းယောဂီကြအကုန်မှားပြီးပြီလားတာပြီးသွားပြီထုတ်နေပို့ပြီးပြီလားဒီတော့လည်းတော့လောရပါလေစောလို့ရှိရင်ဘယ်သူရှုံးလို့ဟုတ်ပါရဲ့လေအကျော်ကြီးပူနေမှတော့ကဲအလင်းတန်လာပါမလားအရှုခံတရားကလက်ရှိအချိန်မှရှိတာလေလက်ရှိအချိန်ထဲအဲ့ဒါရောစွာဖခင်ကြီးရဲ့အဆုံးမအောင်ပြောအောင်နော်နေ့စဉ်ခန္ဓာနဲ့မကင်းနိုင်တဲ့အလိုအားလုံးဘာပဲလုပ်လို့တတိမပါပြီးုံနာကောင်းနာမပြီးဘူးဆိုလိုက်ပါဦးပြီးတော့ပြီးသွားပါပဲเนาะငလဲကဲမင်းနဲ့ငလဲကဲဆရာကြီးကိုပူဇော်ဝယ်ပြီးမသွားဘူးလားပြီးသွားအဲဖုန်းလည်းကဲပူဇော်ကြမယ်ဆိုတော့ဘုရားရှိခိုးတာပြီးမသွားဘူးလားပြီးသွားပါပဲတရားမင်းနဲ့အချိန်ရပြီးမသွားဘူးလားပြီးသွားပါပဲအဲရင်ပူပြီးတော့စောတဲ့ပုဂ္ဂိုလ်ကကောင်းတာမပြီးဘူးတော့အေးအေးနော်ဟုတ်သားပဲလို့အကျော်လေးချော့တလို့အေးနေနေမကောင်းဘူးလားမကောင်းပါဘူးခင်ဗျာဘုရားပြောတာပြောတာကွာသွားညာလာပြီပြန်ညာလာပြီဆိုတော့မှန်ထန်အကျော်တင်းနေဖွဲ့စည်းဖို့ညံ့ပြီလေဟောပေါ့လားလုဒ္ဒံပါမလားလုဒ္ဒံကသတိပဋ္ဌာန်ဆိုအဲ့မှာသုံးရတာလက်လက်မလားအခုဒီနိုင်စွန်းစားမှာနော်စွန်းစားရင်လည်းပဲဒီလိုမျိုးဒီလိုကနည်းနည်းမြန်လာပြီသတိထားတော့အကျော်တင်းလာနေပြီနော်ဒီလိုအေးနဲ့အမူအရာပြည့်နေသွားပါဒါပေမဲ့ခက်တာအမြင်မတူလို့ရှိရင်ဘေးကနေတော့ကျင်းစင်းဒီမှာလဲစွာသေးတယ်သိထားကြနော်တောင်းပြန်ဒီကပြန်ဆိုပါဦးနေ့ခန္ဓာနဲ့မကင်းနိုင်တဲ့အလုအားလုံးအဲ့ဒါမကင်းနိုင်တဲ့ဆိုရင်အသက်ရှူတာကပါမနေဘူးလားအသက်ရှူလိုက်လေအချိန်ကာလတစ်ခုပြီးမသွားဘူးလားဘုရားပါပဲ။ဉာဏ်ပြေးပြီးတော့ပြန်လည်ရှူလို့ရှိရင်ဒီကဲဝင်လာတာမကောင်းတော့ပါဘူး။ရှုံးသားပြန်ပြီ။ရေချိုးဖို့ဆိုရေချိုးလည်းပဲခန္ဓာနဲ့မကင်းတဲ့အလုပ်ပဲ။ချိုးရင်လည်းပဲကိစ္စကိုပြီးပါတာပဲ။သို့သော်ပြေးရန်ပြေးလိုက်တဲ့ချိန်ဥဒိစ္စာအာဟုဝင်သွားပြန်ပြီ။ဟုတ်ပါလား။ခန္ဓာတွေဆိုရင်လည်းဒေါသကပါမနာဘူးလား။ကမ္မနတ္တသာနှလုံးကိုယ်ပါသွားပြန်ပြီဆိုတော့သိမထားရင်ကုသိုလ်များမလားအကုသိုလ်များလားအဲအလင်းလားအမောင်လားအမောင်ပါဗျာဉာဏ်တက်မှလားကြာမှလားဉာဏ်မပြေဘူးလေအဲ့တော့ဒီတစ်ပတ်ဘုန်းကြီးကသင်ကြားတာလို့အချို့ကနည်းနည်းတော့နားလည်တယ်ချို့အများကြီးနားမလည်တာရှိတယ်နားမလည်နေစိတ်တက်မကြမ်းနေဒီနှစ်ပတ်လည်းအကြောင်းကြီးလို့မတည်ခဲ့ရင်ပေါ့နော်ကုသိုလ်ဖြည့်ထားပါဘုရားမမဆောင်ကမနေ့စောစောထမိသားစုလေးဖျောက်ဆွမ်းကန်ကြတောက်တွေစီမိခတ်ကြနော်နှစ်ဒီပင်းပြီးအင်းနာကမ္မတခံပြီးပဋ္ဌာန်းကြီးပူဇော်ပြီးတမန်ဆရာပူဇော်ပြီးအမြတ်ကြီးပြီးရက်ညလေမလားကုသဖျောက်နေနော်အိမ်မက်ကိုထွက်လိုက်တန်းနဲ့ဝါးကြီးလေးပေါ်မှာပဲအပေါ်နိုင်ဦးလားအိမ်မြန်ရောက်ရောက်ကြောင်ရောက်ကုထားတဲ့လက်ရရှိရပြတ်တယ်မပေါ်နိုင်ဦးလား
ေါ်တဲ့ခန္ဓာသဝိတ္တနာတော့တာနော်ငါနဲ့ငါအကြိုက်ဒီခန္ဓာရင်တော့အရှင်ပြင်းတဲ့ပုဂ္ဂိုလ်ဆိုရင်တော့တမကျန်ပေါ့အတိခတ်တာယာနုများတဲ့ပုဂ္ဂိုလ်ဆိုရင်တော့လောင်းပါပဲဒီရေဂျန်နုနဲ့သနာပြောတာနော်ဒီကုသခန္ဓာငါထင်ငါအကြိုက်ငါဝါဒသာတဏဥပါဒံကိုပြောပါပြောရတယ်သဘောနဲ့ငါကြိုက်တဲ့သိမ့်များလို့ရန်နုံးပြီးခြင်ထားရင်မြင်နေကြည့်ရအလိုမှာဒေါသဖြစ်ပြီးလူရှုံးမှလို့အိမ်မြဲတွေ့မှနော်ကိုချတဲ့ပုံစံလေးရစီရပြက်ကုန်ပြက်မှပြက်တဲ့အခါမှာဒီကတင်းသွားပြီဆိုတဲ့ရှုံးကဘေးလေးမျိုးတင်ပြီးဘေးလေးမျိုးပါလဲအဲ့မှဆန့်ကျင်ပဲဘေးခင်းထဲမှာဒီလိုကမဟုတ်ဘူးရင်းခုန်တဲ့ဘေးနလုံးမူတဲ့ဘေးသူစကားနဲ့ချုပ်ချင်ချင်လာပြီးတော့မကြဘူးလို့ခါမရှိရင်ခက်ကြတာညှင်းနေတာလေဘယ်သူရှုံးသားမှာတော့အဲ့ကျရင်အဲ့ကျရင်လုံးမှာလားလုံးတော့ပါဘူးခင်ဗျဒီတော့မထင်တော့ဒီကနာမှာတော့တော့ပေါ့လားအဲ့ဒါကိုမြင်ရတယ်အဲ့ဒါအရှုခံနေလေလို့ခေါ်လဲနည်းနေပြီလားအဲ့လိုတက်သွားရင်တော့ဘုန်းကြီးကသိချမ်းနာမှာပါဘာလို့ဒီဥပ္ပုအမိတို့အဖေတွေတို့သာသမီတွေဩအရင်နဲ့မတူဘူးလို့ဆိုရင်မကောင်းဘူးလားမှန်ပါပါခင်ဗျာအရင်တိုင်းမလို့ကောင်းမှာမလားကောင်းပါလားနားလည်တယ်နော်မြင်နိုင်မြင်နိုင်မှာမပါဒေါသနဲ့ရှင်နဲ့အတန်ထွက်တယ်ဆိုရကိုရှုံးမနေဘူးလားမှန်ပါပါတက်လိုက်ပြီနော်ဒီကအပြင်းတော့မထွက်ပါဘူးအောင့်ထားမကျေနပ်ကြမြေစကောင်းလားအောင်လည်းမကောင်းတော့မြင်ရမယ်အစစ်နဲ့မြင်ရမယ်ဩငါဖြစ်နေတဲ့ပုံစံအရင်ကလေးပေါ်ထားတာဒီပုံစံလဲသွားလို့သူဖြစ်ရတာလေပြိတိုက်တန်းနဲ့တပတ်တည်းကစကားမှမပြောတာဟုတ်ပါလားအဲ့ဒီမှမှတ်တယ်ရှုနည်းတရားနဲ့သင်မယ်နော်အချိန်ပြင်းလို့တင်းလာရင်အကျဉ်းစာကိလေသာခေါ်တယ်ဘယ်လိုခေါ်လဲဟိုငင်းကောင်းတဲ့စကားပြောလို့တစည်းတတိပေါ်လာမှနော်ပတ္တကရမထွက်တာအဲထဲမှတောင်းနေတာထွက်လာအကျဉ်းစာပြီးပါပါဘုရား။ပြန်ပြောပါဦး။အကျဉ်းစာပြီးပါပါဘုရား။ဘာနဲ့တန်မှန်လဲ။ပြန်ပါပါဘုရား။အဲ့တော့လူရင်းကသီလဆိုစောင့်စည်းတယ်လို့ခေါ်တယ်ဘယ်လိုခေါ်လဲ။စောင့်စည်းပါဘုရား။အဲ့တော့အပြင်းမထွက်အောင်ထိန်းရမှာပေါ့။ပြင်းမထွက်မှာလဲ။မထွက်ရပါဘူး။အဲ့ထိန်းရဆိုပြင်းမထွက်စရာဘူး။ဘုရားကနားထောင်ပြီးတော့ဒါဒေါသဆိုတာမကောင်းဘူးဆိုတာသိလိုက်တော့ရင်ထဲမှာတော့ပြည်တယ်ပြင်းမထွက်အောင်လို့ထိန်းလိုက်တာသီလပေါ့။ဟုတ်ပါလားတယ်လေနော်အထဲမှာဘလောက်ပဲတောင်းရပြင်မထွက်အောင်ထိန်းနေနေပါလေဒီလားတယ်လေမလားပြင်းပြင်းဒီလားဆိုပြင်မထွက်တော့ဘူးဆိုတော့ရင်ထဲမှာတွေ့ပြီနဲ့ပြောတာရရက်ပါအောင်မလားမရသေးဘူးဒီလိုက်တယ်နဲ့နည်းနည်းတော့အရှင်ရောသွားတယ်သိရင်ပါလေအရှင်ရောအဲအလက်စားကြံနေတယ်တဲ့ပြောလို့မယ်အဲပြောတာကဘာလို့လဲဆိုဇာလန်းတစ်ခုဟာဇက်လိုက်မသေးလို့ပြောတာအဲဇာလန်းနဲ့မကင်းလူဇာလန်းမှာဇက်လိုက်ရဘူးလို့ငါလို့ခေါ်တာပေါ့နော်အဲ့တော့ငါကိုတက်လိုက်အေးရောပေါ့ဟုတ်ပါလားအဲ့တော့ခုနေသေးဘုရားဘုရားညာဆိုပါဦးခုနေသေးဘုရားဘုရားဘုရားလက်စင်ခုနေဦးဆန္ဒရည်ဆိုလို့ရှိရင်နည်းနည်းများလာပြီဆိုရင်ဟောမဲခင်နဲ့ခုနေသေးငါကားတော်စီကိုချေမရဘူးအိမ်တော်မရောက်ဘူးမတွေးသေးဘူးလားပြရမှာကြောက်နေလားဖိုင်ဖိုင်တော့မလားရေးရပြီပါမိုက်ကနေမတည်နိုင်ဘူးလားမတတ်ကြတာပြောတာကြောက်တော့ကြောက်နေတဲ့ပုံမကြောက်ပါနဲ့ရေးရပြီပါနော်မိုက်ကနေတည်ခဲ့တော့အင်တော်ရောက်ပါမလားမရောက်ပါဘူးခင်ဗျာအာတော့တန်းတန်းမထားရဘူးလားမရောက်ပါဘူးခင်ဗျာအဲ့တော့ဖြတ်ချမ်းအတွေးရှုပ်တာလည်းရက်သွားတာလက်လိုက်တည်သွားပြီဘာပေါ့လဲအဒီညာလေးကဩဘုသိမေနေရာသူတိပါတော့ငြိမ်မသွားဘူးလားငြိမ်သွားပါတယ်ခင်ဗျာဒီခန္ဓာရဲ့လူသိဖြစ်တော့စကားပြောကြရှိသေးလားမသွားပါဘူးခင်ဗျာကဲအကျော်လေးရောမသွားဘူးလားမသွားပါဘူးခင်ဗျာဒီကမှပဒနာဩရှုစေတူစေပေါ်နာဘုပ္ပံကောဖြစ်ဟုတ်ပါလားတတ်တော်ပါလားမသွားပါဘူးခင်ဗျာတော့ကိရိတာကမကူအောင်တဲ့ညာလေးနဲ့ရှုရတာဩရှုစေတူစေနိုင်အလုံးလုံးလေးလိုက်တော့အာဒီအနညာခန္ဓာနဲ့ဒီအချိန်မှာလက်ရှိအချိန်လေးပဲကြည့်တော့ရှူသေးလေးပဲရှိတယ်ထုတ်သေးလေးပဲရှိတယ်ငြိမ်းသေးလေးပဲရှိတယ်အတိတ်တင်ပေါ်တဲ့ကိုမဖွဲမီလူမနှောမှာတန်တရားဒီအမှုရာဒီခမရမျက်နာပါခ
ခမည်းပိုင်နဲ့ခေါင်းမှာကိုယ်ပိုင်လက်ပါလို့ပြောလားပြောပါဘူးခင်ဗျာငါလိုဩလားဩပါဘူးခင်ဗျာဒီကြပြီတတ်တော်ဟုတ်ပြီလားဟုတ်ပါဘူးခင်ဗျာအဟောင်းလားအတိတ်လားအတိတ်ပါခင်ဗျာအချိန်နဲ့ရှင်ထားလိုက်တော့ရှင်မိထားလိုက်တော့နော်ရှင်သတ်မှန်လားပြီးဆုံးနေတာလားပြီးဆုံးနေတာပါခင်ဗျာအဟောင်းကြောင်းနေနှလုံးအေးသွားတော့လားအကျော်ရောက်ပါလားနော်ဟုတ်ပါလားတော်တော်ကိုလွံ့ရောက်ပါလားတရားရှင်ဒီ30ကိုမမေ့ရနဲ့တော့ပေါ့လားအချိန်နဲ့ဟာနှလုံးအောင်လုံးလို့မရဘူးလားရပါပြီလားလုပ်ပြီးတရားပဲနော်ဘယ်ချိန်ဖြစ်ဖြစ်နည်းတင်းနိုင်ကြည့်စဉ်းနေသွားကြရပါမလားကာစီနဲ့လုပ်လို့ရတယ်တရားကုံတော်6ပါးကိုပူဇော်ကြည့်သက္ကတော်ဘဂဝါသာဝံအင်္ဂါဒီကမပါဘူးလားတက္ခဏဆိုတာလည်းပဲတဲ့အစလည်းအဆုံးအစကတိလံအလေကအမာနီအဆုံးပြည့်အချိန်မီနေရာမီမှာအင်္ဂါဒီကစားဘယ်ချိန်ညာလှဲ့လဲအဖြစ်မှတ်တာပြောတာမရနိုင်ဘူးလားအဲဒါဆိုရင်ကြိုးစားကြတော့နော်ဟောပြီကဲနားရအောင်နော်လက်ချီကြတော့ဒီကဲတဲ့ဘုရားရှင်ဟောကြားဆုံးမှလည်းမူတဲ့အတိုင်းမကောင်းမှုသာမကောင်းမှုသာဒီလောက်စိတ်ကိုသာဘုနှလုံးသားကိုဝုံသားမလားအေးအောင်သားမလားအမင်းမှန်နေနဲ့အေးအောင်နေကြနော်ပိဋကပေါင်းမှအေးမလို့ပဲကြတော့တော့ဘုလားအနေနဲ့အချိန်မြင်လာရင်မာနတက်တဲ့ခေါ်တယ်ခုနေတည်းအကုန်တဏ္ဍာရမှာအနာခဏမန်လျှော့ပေးပါနော်မနအန်ကြတယ်ခါနော်ဒီတော့မှပဒနာညာနဲ့တွဲလို့ရမှာလို့မှတ်ကြနော်ဤသို့ဘုရားသခင်အတိုင်းပွားများအထုပ်တဲ့မတိကမကုသိုလ်စံအားကြောင့်လူလုံးမကုန်သုံးလုံးမကုန်ပြည့်စုံကြပါချမ်းသာတဲ့အပြင်ပညာပူဇော်မှာဆောင်နိုင်ပြီးအရတ္တဖို့တိုင်းပေါင်းမြောက်၍ကိလေသာတတိကုန်ခန်းကဇာတိမလားခန္ဓာတတိငြိမ့်နိုင်ကြပါစေသူတန်းပြီးမှဘုရားပူတော်သိမ့်မယ်နော်။အဲဒီလိုလိုက်ကြအောင်လား။